ဒီဟာအကုန်လုံးတသိန်းပါနဘဲတော်မိပြအများအကြီးစု၍တပူကြီးတန်းစော်လင်းငိမ့်စားနဲ့ဒေါ်တင်အုံးမြင့်ဟာနော်ဒေါ်တင်အုံးမြင့်သမီးလေးဝင်းရွှေကြီးတဲ့ဟမ်ရတနာရွှေဆိုင်မိသားလူတော်ဆရာတော်ကြွလာတော့မှဖြစ်ပါတယ်ဒါကြောင့်အားလုံးပဲနေရာယူပြီးတော့เนาะဆရာတော်ဘုရားကြီးကိုကျွန်တော်တို့ကြီးညိုတရားတရားပွားကြရအောင်မိပိတ်ပေးပါကျွန်တော်တရားစမိပိတ်ပေးပါရှင်ရဲ့ကိုယ်စိတ်နှဖျားချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်သက်တော်ရာကျော်ရှိပါစေဆရာတော်ဘေးရန်ကင်းပါစေစိတ်ရှင်ရဲ့ကင်းပါစေကိုယ်ရှင်ရဲ့ကင်းပါစေကိုယ်စိတ်နှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုဆရာတော်သက်တော်ရာကျော်ရှိပါစေရန်ကင်းပါစေစိတ်ရှင်ရဲ့ကင်းပါစေကိုယ်ရှင်ရဲ့ကင်းပါစေအိနှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဆရာတော်ဘေးရန်ကင်းပါစေစိတ်ရှင်ရဲ့ကင်းပါစေကိုယ်ရှင်ရဲ့ကင်းပါစေအပြင်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်သက်တော်ရာကျော်ရှိပါစေ
မိတ်ဆွေပေါင်းတို့ခမညာဓမ္မဂတိကဆရာတော်ဘုရားကြီးဓမ္မသနပလင်မောသို့ကြွရောက်တော်မူလာပြီဖြစ်ပါတယ်အဆုံးဖြစ်သောဓမ္မကျေးဇူးဆက်ပြီးလှူဒါန်းတော်မူပါတယ်တောင်ကျေးဇူးဆက်လှူဒါန်းတော်မူတဲ့ဒီဓမ္မဂတိကဆရာတော်ဘုရားကြီးကတော့ရန်ကုန်မြို့တက္ကသိုလ်ပါမောက္ခချုပ်ကမ္ဘာတက္ကသိုလ်ပါမောက္ခအနာဝါစကပန္တိတအကမဟာပန္တိတသစ္စအဓမ္မစရိယပါဠိပါရဂုဒေါက်တာနန္ဒမာလာမေတ္တာရှိထား၍တရားဒေသနာများကိုချီးမြှင့်ဟောကြားတော်မူမှာဖြစ်ပါတယ်တောင်ကျွန်တော်အားလုံးတရားတော်များကိုအတူတကွနာယူနိုင်ရန်အတွက်ဆရာတော်ဘုရားကြီးထံမှသီလခံယူစောင့်တည်ကြရအောင်ခုချိန်ဩဃာတကာယကံဝစီကံမနောကံသဗ္ဗဒေါသခသိန်းသောအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရနာတရားယောတိမြတ်တို့လက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကြောချသောတက္ကိစ္စကာရဝပနာမကုသိုလ်စေရနာဖြာဖြာတို့ကြောင့်ယနေ့အခါမှစ၍သက်ရှိခြင်းကျမ်းမာခြင်းကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြည့်နေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုယ်စီကိုယ်ငါမျက်မှောက်ပြုလွယ်နိုင်ကြပါစေအဟံဗန္တိတိတရဏိနတဟပိသတိလံသမံယာစာမိအနုဂဟံကတ္တဝါဗန္တိဣတရဏိနတဟပိသတိလံသမံယာစာမိအနုဂဟံကတ္တဝါသီလံတိတတိယံပိအဟံဗန္တိဣတရဏိနတဟယာစာမိ
Bodhandaranam gissami, Dhammandaranam gissami, Tangandaranam gissami. Dudiyambi Bodhandaranam gissami, Dudiyambi Dhammandaranam gissami, Dudiyambi Tangandaranam gissami. Dadiyambi Bodhandaranam gissami, Dadiyambi Dhammandaranam gissami, Dadiyambi Tangandaranam gissami. Tarana gamanam paripunam Anadipada viramni dekhaparam dhamadiyami. Adenada na viramni Viravni dekhaparam dhamadiyami. Duramiraya misa pamada thana viravni dekhaparam dhamadiyami. Idame tilam Nibbānata Visayo Hodu Tidarani Nataha Pinsa Tilandam Darugan Kadawa Abamadi Natambadita. Adana do nit na thao ngã ya chao set ne ko sa takrit thong tong ya khun set ko gu nit ta bao la san chao ye na phe bi ba mya mu tha ya the ma on phom myat mi da su lo yi amata da na dhamma da na a phit phit kan kaung chin lin sai thaဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာကောတိဟိပိလောကဟိတယ
မေတ္တာကြည်ဇနိကျက်တိထဝေငါးသက်အစုအလုံးခဲရင်တော်မူတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်ဖြစ်ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပေမန်းခြင်းတို့ကတောဘဝတဏ္ဏချိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတတတေဝမြာယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားဓမ္မောယုတိပြောင်းပြော့မန်ကိုလျော်၍တို့ယုကျုအာစေတတိကံကောင်းခြင်းတဲ့လူတိုင်းဟာစိတ်ထားပြင်ရမယ်ဆိုတာကိုသိလားဆိုမသိတဲ့လူကအလွန်များတယ်အဲ့တော့ကံကောင်းခြင်းတော့ဘာတွေလုပ်တုံးဆိုကံကောင်းမဲ့ထင်ပြီးတော့တခြားလုပ်တွေလုပ်ကြတာသာသနာ့ဘာအခါမှာဆိုရင်ကံကောင်းမှုအတွက်ဆိုပြီးရှယ်ရတွေလုပ်ကြတယ်အမျိုးမျိုးဆုတောင်းတာတွေလုပ်တယ်ဆုပန်းတာတွေလုပ်တယ်အဲ့ဒါတွေလုပ်ရုံနဲ့ကံကောင်းနိုင်သလားဒီကနေ့ခေတ်မှာတောင်မှပဲကံကောင်းခြင်းတဲ့ပုဂ္ဂိုလ်ကလက်ကောင်းတဲ့အရာတွေကိုအဆောင်အဖြစ်အသုံးပြုနေကြသေးတယ်စဉ်းစားကြည့်ရမှာဖြစ်တယ်ကံကောင်းခြင်းတို့အဆောင်ကောင်းတွေလုပ်ကြတယ်နာမည်ကြီးဖျားပထိုးတွေသွားပြီးတော့အမျိုးမျိုးဖုံဖုံလုပ်ကြတယ်ပရိစိတ်တာတို့ဆုတောင်းတာတို့ပန်းလူတာတောင်းရိုးရိုးပန်းမဟုတ်ပဲနဲ့ဗေဒင်ဆရာညွှန်းတဲ့ပန်းမျိုးနဲ့လှူထမ်းကြတာစဉ်းစားကြည့်မယ်ဆိုလို့ရှိရင်ကံကောင်းခြင်းလို့လုပ်နေကြတာဟာဘာတွေလုပ်ကြတော့ဆိုကံကောင်းတယ်လို့ကံကောင်းလိမ့်မယ်လို့ယူဆပြီးယုံကြည်ပြီးတုံးနဲ့တူမတူတဲ့အလုပ်တွေလုပ်ကြတယ်အဲ့တော့တုံးနဲ့တူမတူဘူးဆိုကြတဲ့ကံကောင်းခြင်းရဲ့အကြောင်းဟာမတူညီဘူးဖြစ်နေမတူသည့်အတွက်ကြောင့်တယောက်လုပ်တာမှားရင်နောက်တယောက်လုပ်တာမှန်အလုံးအောင်မမှန်နိုင်ဘူးဖြစ်တယ်ဘာလို့ဆိုလူတိုင်းဟာကံမကောင်းကြဘူးအဲ့တော့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့ဒီကနေ့မြတ်စွာဘုရားဟောကြားဆုံးမတဲ့ပိဋကတ်3သွဲနိကေ9ပြာဓမ္မခန္ဓာပေါင်း8400ဆိုတာမြန်မာပြည်မှာထင်ရှားရှိတော့မှဖြစ်တယ်မိမိတို့ကိုယ်တိုင်လည်းဗုဒ္ဓသရဏဂစ္ဆာမိဓမ္မသရဏဂစ္ဆာမိဆိုပြီးဘုရားတရားတန်ခါရဏ3ပါးကိုစိတ်ကကိုးကွယ်နေကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဖြစ်ပြီးသည့်အတွက်ကြောင့်ကံကောင်းခြင်းဘာလုပ်ရမလဲမြတ်စွာဘုရားဘာတွေဟောထားတယ်ဆိုတာသိရှိနားလည်ဖို့အမတ္တမအရေးကြီးအဲ့ဒါမသိဘဲနဲ့မှန်းပြီးတော့ကံကောင်းလို့ကံကောင်းညာအဆောင်ကောင်းတွေရှာပြီးတော့လုပ်နေကြတာတကယ်ရောကံကောင်းနိုင်သလားကံကောင်းလို့ရှိရင်တော့မဆိုးဘူးပေါ့သို့တော်တကယ်ကံကောင်းနိုင်သလားဆိုတာဘဝမှာအာမခံချက်ပေးနိုင်တာရှိမရှိအသိဉာဏ်နဲ့ဆုံးဖြတ်ကြအောင်ဖြစ်တယ်။လွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကမြတ်စွာဘုရားဟာအဆုံးအမဖြစ်တယ်
သို့သော29နှစ်အရွယ်ရောက်တဲ့အခါကျတော့သွားပြီးထိုဗောဓဂယဒေသမှာရှိတဲ့သမထကျင့်ကပ်ပြီးသူလိုချင်တဲ့ရှာကြံမှုကြိုးစားအထောက်ခဲ့တယ်ဘုရားဝင်ဖတ်ဥရဝေလာတောမှာတရားဓမ္မကျင့်ကြံကြုတ်ကိုအထောက်တယ်နီးမျိုးမျိုးနီးယူပြီးတော့အထောက်တဲ့အခါသူလိုချင်တဲ့အဆင့်လမ်းညွှန်နိုင်တဲ့ပုဂ္ဂိုလ်ရှာမတွေ့ဘူးမတွေ့သည့်အတွက်ကြောင့်သူတို့ပြသတဲ့နီးလန်းတွေဟာငါလိုချင်တဲ့အသိဉာဏ်ကိုပေးတာမဖြစ်နိုင်ဘူးငါလိုချင်တဲ့အသိဉာဏ်ကတော့တခြားနီးလန်းဖြစ်လောက်တယ်လို့ကိုယ်ပိုင်ဉာဏ်နဲ့ဆင်ခြင်သုံးသပ်ပြီးသမထအခြေခံတဲ့ဝိပဿနာကျင့်စဉ်ကိုစတင်ထွေးရှိတာပဲဖြစ်ရသော်ဗျာမပွင့်ခင်ကသမထမှာတင်အဆုံးသတ်နေတယ်ဘုရားလောင်းတွေးရှိလာတဲ့အခါကျတော့သမထရဲ့လမ်းဆုံးဟာဗြဟ္မဘုံမှာပဲလမ်းဆုံးတယ်ဒါကြောင့်မို့30ဘုံကမထွက်နိုင်သေးဘူးဒီသမထကျင့်စဉ်နဲ့တာလွန်နဲ့အကျင့်တစ်ခုရှိရမယ်အဲ့ဒီအကျင့်ကိုရှာတဲ့အခါမှာဝိပဿနာဆိုတဲ့အကျင့်အသိပညာနဲ့မှသာတွေ့နိုင်တယ်သမထဆိုတာသမာဓိစွမ်းအားကိုမြင့်တင်တာပဲဖြစ်တယ်ဝိပဿနာရောက်တဲ့အခါမှာအသိပညာကိုမြင့်တင်တာမြင့်မားတဲ့အသိဉာဏ်တစ်ခုဖြစ်လာတယ်တန်မြတ်ကလွတ်ရနိဗ္ဗာန်ကိုအောင်ပြုနိုင်တယ်လို့ဆိုတော့ကိုယ်တိုင်သိရှိပြီးကိုယ်တိုင်နည်းစနစ်နဲ့ကျင့်ကြံကြုတ်ကိုအထောက်လိုက်တော့မှာဖျားဖြစ်လို့ရောက်တာကပိလဝမှာမွေးပြီးအိန္ဒိယနိုင်ငံမှာတရားကျင့်တယ်တရားကျင့်ပြီးတဲ့အခါမှာသူကဲ့သို့ထူးခြားတဲ့အသိဉာဏ်တွေကိုရချင်လို့ရှိရင်မလုပ်ရမှနဲ့လုပ်ရမှာဒီနှစ်ခုကိုရှင်းလင်းဟောတာဒါအရေးကြီးဆုံးပဲလေဘယ်လမ်းကသွားရမယ်ဆိုတာလမ်းပြဖို့ရအမှန်တမ်းအရေးကြီးဒါကြောင့်မို့မိမိကိုနှစ်ပေါင်းရှိကြာစွာမိမိအနာမှာနေပြီးတော့ပြုစုနေကြတယ်ကပိလုမြို့ကမြို့သားတွေလို့ဆိုရတယ်ကွန်တင်ညာစားတဲ့ပစ္စဝကိတွေသူတို့တက်ရှိနေတဲ့ဣတိပတနာမိဂရာဝတောဘက်ကိုကြွားသွားပြီတပည့်စัจ जा တရားဟောတာတပည့်စัจ जा တရားဟောတယ်ဆိုတာမလောက်ရမှနဲ့လောက်ရမှဒီနှစ်ခုရှင်းလင်းပြတ်သားစွာဟောကြားခြင်းပဲဖြစ်တယ်ထူးခြားတဲ့အသိဉာဏ်တစ်ခုရဖို့အတွက်ရှောင်ရံနဲ့ဆောင်ရံအဲ့တော့ရှောင်ရံဆိုတာကိုနှစ်ခုဟောတဲ့အခါမှာဒွေမိဘိခွေအန္တာပပိစိတေနနသိဝိတ္တပါဒီလမ်းနှစ်လမ်းတော့မလိုက်နဲ့ဒီလမ်းလိုက်လို့ရှိရင်ထူးခြားတဲ့အသိဉာဏ်ရမှာမဟုတ်ဘူးဘယ်လမ်းနှစ်လမ်းလဲလို့ဆိုရင်ကာမေတုကာမတုခဏိကနိယောကိုကာမကိစ္စတွေမှာကာမချမ်းသာကိုခံစားဖို့ကြိုးစားတဲ့လောက်ရအသိဉာဏ်တွေကိုဖြစ်စေနိုင်တာမဟုတ်ဘူးဒါကြောင့်မို့ကာမတုခရရှိခံစားဖို့ကြိုးစားမှုဆိုတဲ့ဒီလမ်းကြောင်းကမသွားနဲ့နောက်တစ်လမ်းကထိုခေတ်မှာခေတ်စားနေတဲ့ခန္ဓာကိုယ်ကိုညှဉ်းပန်းနှိပ်စက်မှအသိဉာဏ်ဆိုတာရတယ်ဇိမ်ခန်းနေလို့ဘာမှမရဘူးခဏိခေတ်လည်းပြောတာပဲ no pain no gain ဆိုအနာခံမှအသာဆန်ရမယ်အနာခံတိုင်းအသာဆန်နိုင်သလားဒါလည်းစဉ်းစားကြည့်အောင်အနာခံယုံနဲ့အသာဆန်နိုင်တာဟုတ်ပါမလားဆိုကိုယ့်ကိုစဉ်းစားကြည့်အဲ့တော့အဲ့ဒီခေတ်ကလည်းပဲအတ္တကိလမထနုယောကိုကိုပင်မဆင်းအောင်လုပ်ပြီးမှအသိဉာဏ်တစ်ခုရလာမယ်လို့ယုံကြည်ပြီးတော့ပင်မဆင်းရဲ့လမ်းကြောင်းကိုလိုက်တယ်အဲ့ဒီလမ်းကြောင်းဟာလည်းပဲမမှန်ဘူးအဲ့ဒီလမ်းလည်းမသွားနဲ့ဆိုပြီးမြတ်စွာဘုရားကဗုဒ္ဓလမ်းစဉ်မစ္စည်းမပฏิပဒါဆိုတာကိုစတင်ပြီးတော့
chapjagera ayame rio yang khota bhikkhu missima patibara laya melanga iti kho bhikkhu ubo ande nupakama eri nalang ko shaung sha pi do missima patibara tathadena bhitam buddha nga twe de hori missima patibara lan jaung ale lan jaung so di ma ba ko pyo ra le so kam gong chama ko khansa bu josa de lan le ma hout bu sin ye dukha ko khamma adinya ya me so de lan jaung le ma hout bu eri lan jaungနှစ်သွယ်ရဲ့ဟိုဘက်ဒီဘက်အစွန်းမရောက်တဲ့အလဲလမ်းကြောင်း middle way လို့ဆိုရယ် maximum တိပ္ပရာလမ်းကြောင်းငါတွေ့ထားတယ်အဲ့ဒီလမ်းကြောင်းကသွားမယ်ရှောင်းရမှလည်းဆောင်ဒါကိုဟောပြအဲ့တော့အလဲလမ်းကြောင်းဆိုတာဟာဘာကြောင့်အလဲလို့ပြောတာတုံးလို့ဆိုလို့ရှိရင်သူကအစွန်းရောက်နေတဲ့လမ်းကြောင်းကတော့ချမ်းသာဒုက္ခဟူသမျှအမှန်မြင်မှုအတွက်ဘာလို့မတွေးလို့ရှင်ဘာမှမသိဘူးတို့ဆိုတော့ကံကောင်းခြင်းနဲ့ကံကောင်းခြင်းအဆောင်ကောင်းလေးဆောင်လိုက်ရင်ကံကောင်းလာမယ်လို့ထင်ကြတယ်တော်များများအဆောင်ကောင်းလေးဆောင်တာနဲ့ကံကောင်းနိုင်မှာမလားဆုတောင်းကြတယ်ဆုတောင်းရုံနဲ့ကံကောင်းနိုင်မှာမလားအဲ့တော့ဒီအဆောင်ကောင်းကိုဘယ်သူကပေးတာတုံးဆိုပေးတဲ့ဆရာလည်းရှိတယ်အဲ့ဒါဆိုလို့ရှိရင်သူကရောပေးတဲ့လူကရောတကယ်ကံကောင်းနေသလားမေးဖို့လိုတယ်လေအဆောင်ကောင်းတွေပေးတဲ့ပုဂ္ဂိုလ်ကရောတကယ်ကံကောင်းသူဟုတ်ကလားနော်စစ်ဆရာကိုယ်တိုင်ကတည်တတ်တယ်ဆိုရင်သူကမသေးအောင်ကုနိုင်တယ်ဆိုတာဖြစ်နိုင်ပါမလားဖြစ်နိုင်ဘူးလေအဲ့တော့အဆောင်ပေးတဲ့ပုဂ္ဂိုလ်ကိုယ်တိုင်ကရောကံကောင်းနေသလားဆိုစဉ်းစားဆုတောင်းရုံနဲ့ကံကောင်းနိုင်သလားလို့ဆိုတော့စဉ်းစားကြည့်မယ်ဆိုသူလည်းဆုတောင်းမှာပဲငါလည်းဆုတောင်းမှာအဲ့တော့ဆုတောင်းလို့ကံကောင်းမယ်ဆိုလူတိုင်းကံကောင်းကြမှာပဲဒါအားလုံးကဆုတောင်းကြမှာမကံစားမကံနဲ့အတွေးနိုင်မှမကံနဲ့အမြင်
သမ္မာဝါစာပြီးတော့သမ္မာကမ္မန္တအလုံးလုံးတယ်အပြောနဲ့အလုံးနဲ့ပဲအသက်အကြီးတဲ့မမှန်ကန်ကန်ကြိုးစားမှုဟာအရေးကြီးကြိုးစားပြီဆိုရင်ကိုလုပ်တဲ့အလုပ်နဲ့ပတ်သက်ပြီးတတိရှိနေဖို့တမ္မာတတိရှိနေတဲ့အခါမှာစိတ်တည်ငြိမ်မှုကအရေးပါတယ်ဆိုတမ္မာသမာဓိဆိုဟောမြတ်စွာဘုရားဟောထားတဲ့မဂ္ဂင်၈ပါးတရားဆိုတာနိဗ္ဗာန်ထိအောင်ပို့ဆောင်နိုင်တဲ့စွမ်းရည်တတိရှိတယ်လူလောကမှာလည်းပဲကံကောင်းမှုအတွက်ထောက်ကူတွေအများကြီးဖြစ်စေတယ်ဒီလိုဆိုလို့ကံကောင်းမှုဆိုတာအလွယ်လေးနိဗ္ဗာန်ရဖို့သာခက်တာနိဗ္ဗာန်တောင်ပို့ဆောင်နိုင်တဲ့အကြောင်းတရားသည်ကံကောင်းမှုဆိုတဲ့အကျိုးလောက်ကတော့အသာလေးဖြစ်နိုင်ဒါကြောင့်သာတော့မြင်တယ်ပြင်းစရာကြီးလို့ထင်နေမယ်တရားအထုတ်မှဖြစ်တယ်လို့ထင်နေတယ်ဒီလိုမဟုတ်ဘူးနော်ဒီနဲ့မှန်ကန်တဲ့အမြင်ရှိရမှန်ကန်တဲ့အတွေးရှိရမယ်ဆိုတာပြုလုပ်တာတမွေးဝမ်းကြောင်းလုပ်တာကြိုးစားတာအထုတ်တာတတိရှိတာစိတ်တည်ငြိမ်မှုရှိတာဒါတွေကဒီရှိခုနဲ့ဖွဲ့စည်းထားတာကိုမက္ခလမ်းကြောင်းလို့ဆိုလို့ရပေါ့အဲ့ဒီလမ်းကြောင်းကြီးကနေသွားရမယ်လို့လောကမှာတန်တရားဥက္ကတောင်လွတ်စေတတ်တဲ့ဒီလမ်းကြောင်းဟာကံကောင်းဖို့ရာအတွက်ကတော့အသာကလေးဖြစ်နိုင်တဲ့လမ်းကြောင်းပဲလို့အဲ့တော့မြတ်စွာဘုရားကဒီလိုလမ်းကြောင်းဖွင့်ပြပြီးမှန်ကန်တဲ့တရားတွေကိုအိန္ဒိယနိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကဟောပြောခဲ့တယ်ဟောပြောလို့မြတ်စွာဘုရားဟောပြောချက်အတိုင်းလိုက်နာဆောင်ရွက်ကြသည့်အတွက်ကြောင့်ကံကောင်းသွားကြတဲ့ပုဂ္ဂိုလ်တွေအများကြီးကံဆိုးရာကနေကံကောင်းသွားဆိုပါစို့ပဒါစာရီအကြောင်းအလုံးသိကြတယ်သူလောက်ကံဆိုးတာပဲရှိဘူးလေသူလောက်ကံဆိုးတာပဲရှိတောကြီးမြက်မဲခရီးသွားလာတဲ့အချိန်မှာလူမမဲအရွယ်သားကလေးတယောက်အာကိုရတဲ့လင်းယောက်ျားနဲ့အတူလာအဲ့ဒီမှာတည်းလမ်းမှာပဲမီးဖွားတဲ့အချိန်ကလည်းတကယ်ကိုမိုးကအကြီးကျယ်ရွာနေမိုးခိုစရာမရှိဘူးတစ်ပင်အောက်မှာသူကိုယ်တိုင်ကကြောကိုမိုးဆူခံပြီးကလေးမိုးမစော့အောင်ထိမ့်သိမ်းဆောက်နေရတဲ့အနေအထားမျိုးစဉ်းစားကြည့်ပေါ့အဲ့ဒီအချိန်မှာချမ်းတို့မီးလုံမိုးရာအတွက်ထင်း600ဖို့ဆိုမတန်ခဲနေလေထင်းချောက်သွားခွေတာမမြင်မကန်းနဲ့မဟောက်ကထွက်ပြီးကိုက်လိုက်တဲ့အခါသေဆုံးသွားယောက်ျားသေဆုံးသွားလူမမဲကလေးလေး2ယောက်နဲ့သူ1ယောက်တည်းတော်ထဲမှာတညလုံးအဲ့ဒီကနေပြီးတော့ကလေး2ယောက်လက်ဆွဲပြီးညကရွာထားတဲ့မိုးကအလွန်ကြီးတော့ချောင်းရည်ကကြီးနေတယ်အစိရဝတီမြစ်ဆိုတာတခဏပဲရေရှိတဲ့မြစ်ပဲအဲချောင်းရည်ကိုဖြတ်ကူးတဲ့အခါမှာလူမမဲသားကလေးကိုပွေ့ချပြီးဟိုဘက်ရောက်အောင်ပို့ပြန်လာတဲ့အချိန်မှာမွေးပြီးကစားကလေးဆိုနီရဲသေးသေးလေးတားတစ်ထင်ပြီးတော့စွန်ကဝဲနေရအနေထိုးဆင်းပြီးတော့ချီတယ်ကိုကလည်းမြစ်လက်ကောင်ရောက်နေပြီဆိုတော့မောင်းမွေရခက်သွားအဲ့ဒီမှာအော်ပြီးတော့မောင်းရကနေဟိုတစ်ဖက်ကမ်းမှာစောင့်နေတဲ့သားကသူခေါ်တဲ့ထင်ပြီးရေတဲ့အဆင်းလိုက်ရေတဲ့ပါသွားလမ်းမှာအာကိုရမဲ့ကိုသူ့ရဲ့အမျိုးသားသိဆုံးသွားတယ်စိတ်နှလုံးဖြည့်ပေးနိုင်တဲ့သားလေး2ဦးကလည်းပဲတဦးကစွန့်ချီသွားပြီးတဦးကရေထဲပါသွားတယ်သူတယောက်တည်းရှိသွားလူဘဝကြုံရတာတွေကိုပြောပြတာနော်
ကိုယ်တိုင်ခံစားရရင်ဘယ်လိုနေမလဲစဉ်းစားကြည့်အဲ့ဒီတော့သူ့ဘဝမှာခံစားလို့စိတ်ဖြည့်စရာဆိုလို့အိမ်မှာအမေရဲ့ဖေးရဲ့မောင်လေးရဲ့ရှိသေးတယ်အာကိုရကြီးနဲ့တာဝတိမြို့သို့တော့လမ်းမှာတွေပဲသတင်းဆိုကြားရတယ်ညကလေကြီးမိုးကြီးကြပြီးတိုက်ပြိုကြလို့အမေလည်းဆုံးအဖေလည်းဆုံးမောင်လေးလည်းဆုံးဆိုတဲ့သတင်းကြားကဲရင်ထဲမှာဆုတ်တက်သွားပြီးသူဟာတောကဖြစ်သွားအဲ့ဒီတောကကြောင့်ယူသွားတာတောကုံမတ္တကလို့ခေါ်တယ်တောကကြောင့်ယူတာတိကျပြက်လို့ယူတာမဟုတ်ဘူးတောကကြောင့်ယူသွားတဲ့ပတာစာတွေဟာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာပြေရပြေချောင်းမြတ်စွာဘုရားမြင်လိုက်တာနဲ့မြတ်စွာဘုရားနဲ့အခုလိုဒီလိုတရားပွဲကြီးထဲမှာသူကရောက်လာပြီးဘုရားရှိအနာထီအောင်ရောက်လာတော့လူတွေကမဝင်ဖို့တားတယ်ဒါပေမဲ့လို့သူကဘုရားနာထီရောက်လာအဝတ်ကမပါဘူးမြတ်စွာဘုရားကကရုဏာတရားမေတ္တာတရားအကျဉ်းမေတ္တာဖြန့်ကျက်ထားတဲ့နှလုံးသားရှိတဲ့စကားနဲ့တတိထားပါလို့ပြောလိုက်တဲ့စကားနားထဲဝင်သွားတဲ့အခါသူတောကလေးဟာရော့ကျသွားအဲ့ဒီအချိန်မှာတတိပြန်ရလာလို့အဲ့ဒီကနေပြီးမြတ်စွာဘုရားပြဒနာဆွေးဟာဒီဘဝတည်းမဟုတ်ဘူးဘဝပေါင်းများစွာကြုံတွေ့ရလို့ငိုခဲ့ရတဲ့မျက်ရည်တွေဆိုတာပင်လယ်တွေကရေတဲ့များတယ်ဒါတောကပြေရပြေကြောင့်ပြောဒီသားတွေသမီးဒီသားတွေနဲ့ဒီယောက်ျားနဲ့လောကကြီးမှာရှိသမျှနေရာတွေအားလုံးနဲ့လူမျိုးလုံးနဲ့သက်ဆိုင်တဲ့ဆိုတဲ့မြတ်စွာဘုရားရဲ့စကားရှင်းပြတဲ့တရားစကားကိုနားထောင်ရင်အသိဉာဏ်တွေဖြစ်လာတယ်ဟုတ်တာပဲငါတယောက်တည်းမှမဟုတ်တာတလောကလုံးဟာအိုခြင်းနာခြင်းသိခြင်းဆိုတဲ့ဆင်းရဲဒုက္ခတွေကြုံတွေ့နေကြတာစဉ်းစားတတ်လားစဉ်းစားဉာဏ်ကမှတောကကိုဖယ်နိုင်တာဖြစ်တယ်အဲ့ဒီချိန်မှာသူတောကရောကြသွားပြီနောက်ဆုံးမှာယဟန်ဘဝရောက်သောတပန်ဖြစ်တရားဆက်ကျင့်တော့ယဟန္တာမဖြစ်သွားတယ်ကြည့်လေလမ်းစဉ်မှန်ကန်တဲ့အမြင်တွေ့လိုက်တဲ့အခါမှာကံဆိုးတဲ့ပတ္တစာရီဟာကံကောင်းသူမှဖြစ်သွားမြတ်စွာဘုရားကအဆောင်ကောင်းတော့ဘူးအဲ့ဒီချိန်မှာကောင်းကြီးဒီမယုံကြဘူးလားဆိုရင်ဗမာတွေတင်ယုံတာမဟုတ်ဘူးတခြားလူတွေလည်းယုံတဲ့လူတွေပြည့်တယ်သို့တော့အဆောင်ကောင်းရုံနဲ့ကံကောင်းတယ်ဆိုတာဘယ်နှယောက်များရှိလို့ရေတွက်ပြပေါ့ကိုယ်ရချမ်းသာတဲ့လူတွေဟာအဆောင်ကောင်းလို့ချမ်းသာနေကြတာလားစီးပွားရေးအောင်မြင်နေတဲ့ပုဂ္ဂိုလ်တွေဟာအဆောင်ကောင်းလို့လားမေးကြရှိတယ်လေသူတို့ဘာတွေကောင်းလို့ချမ်းသာတာလဲဆိုတာမြတ်စွာဘုရားဟောတဲ့အခါကျရှင်းအဲ့တော့ဗုဒ္ဓဘာသာဖြစ်ပြီးဒုရတွေဟာကံကောင်းခြင်းလို့ရှိရင်ဘာလို့အမဲဆိုတာတိတိကျကျမသိချပဲနဲ့ဆူတောင်းတာဟာကံကောင်းတယ်လို့ထင်တယ်အဆောင်ကောင်းဆောင်လို့ရှိရင်ကံကောင်းတယ်လို့ထင်တယ်ကြံပင်ဆိုင်ရင်အကြံစီအောင်တယ်လို့လည်းပြောကြတယ်ဂျင်းဆိုင်တဲ့အခါမှာချက်ချင်းကြီးပွားတယ်လို့လည်းပြောကြဒါတွေဟုတ်ကဲ့လားအများကြီးပဲအကုန်လုံးတော့မပြောချင်ပါဘူးเนาะရေတရားဆိုတာအများကြီးပဲလုံနေကြရွှေတကုံဖျားပေါ်တက်ကြည့်စနေတောင်ကဖျားစနေသားသမီးတွေလာပြီးရေလောင်းတာမွန်းနေတ
Tening ni dong afya, tening ni tadwi lama. Kalau cara dong no mi kan kaum jen no lo ni cara. Era dia kan kaum naik nala. Era teacher senza tapu. Lo ada lo so. Nyas afya senza bu be hora dia. Era nyas afya. Hoi lo di lo holai lo. Birin seari tikai tuare solusi. Tikai om biora mau bahu. Tikai om biora. Yaune tu dia rasima. Nyas afya pun lo tikai tuare luri lesika. Eawri miechi si lo tikai tuare luri om siula. Eawri miechi gal. Nyamana ngango jopure. Aku eawri dain sura. Eawri miechi ye season la re eawri miechi ye. Now song zakhan lo biwa ma bo no. Penle de toa me zakhan ma. Si de dain go eawri dain kora. Eawri miechi ya ho. Hane maldi. Pausa biro season la gara. Dodawadi ro, Alawadi ro, Sochi ro, Panglong ro so re miet de áp phit pi lai da. Eawri dain ko yauk la ge. Adi ane Bengala pin le o Yathamudra de wen twa ma di je de ya. Adi Eawri miet ji ha lu dain ko achiu pyu de lo pyaw ma. Miet ji paw la de atwat jaw. Eawri miet ko mi pyu pi ro lu de ha. Sai biểu đi ông nhớ nhà đây, xí chú đi, tông biểu cha đây. Miết chí à, eawri miết chí chọn thích cái đó. Tôi nói với quan đồ tôi thích cái đó là sự thích cái đó, nhảy thích cái đó. Thì người ta đều nói vì gì thì nhau đó là ta thích cái đó. Đó phải chẳng là nó sẽ mau tôi mà mang cái nó chết đấy, à bị chết. Cái đó có gì rồi này mà mấy biểu mày, bây giờ sẽ đi rồi mà thích cái gì chứ mà. Đi luôn xong về để đi rồi mà thích cái gì chứ mà. Todo amandaya ko ti bo atwet hoi ya me so lo shin da de ha long law de kaung chiu chanda ko pai nai swa ma shi bu su taw yu le ba ma ma ya bu da phaya ho da ba phon ji lo ho da ho Yat Saw Phaya ho de sakalong ne pyaw me so Yat Saw Phaya ho de Atat se chin ne so lo shin ne ayu tawadani ka patipada patipasita ba
သက်ရှည်တဲ့အကြောင်းတရားကိုလုပ်ပါဆူတောင်းနေရင်လည်းမရပါဘူးစီးပွားဥစ္စာတိုးတက်ခြင်းနဲ့ဆိုရင်စီးပွားဥစ္စာတိုးတက်တဲ့နည်းလမ်းနဲ့ကြိုးစားပါစီးပွားတိုးတက်ပါရစေစီးပွားရေးကောင်းပါရစေနဲ့ဆူတောင်းနေလို့မရပါဘူးဒါဖះဟောတာပဲနော်စီးပွားဥစ္စာတိုးတက်ခြင်းစီးပွားဥစ္စာတိုးတက်တဲ့နည်းလမ်းကိုမြတ်စွာဘုရားဟောထားတယ်ဘာဟောထားလဲဥဋ္ဌာဏတမ္မရာလုံလဝိရိယနဲ့ပြည့်စုံရမယ်အရခတမ္မရာကိုရှာထားတာကိုအလေလွတ်မရှိအောင်ထိမ့်သိမ့်တတ်ရမယ်သမဇီဝိတာမြတ်မြတ်တရသမွေးထားရမယ်ကလျာဏမေတ္တာမိကောင်းဆွေကောင်းရှိရမယ်အဲ့ဒါဒီဘဝမှာစီးပွားဥစ္စာတိုးတက်ခြင်းအကြောင်းနေလို့ဒီလိုပဲဟောတာအဲ့ထက်ပဲရေတရားခြေရမယ်လို့မပါဘူးเนาะအဆောင်ကောင်းဆောင်ရမယ်လို့မပါဘူးဆိုလိုတာကမြန်မာပြည်မှာဗုဒ္ဓဘာသာလို့သာဆိုသေးတာခဏိချိန်ထိကောတုဟလမင်္ဂလာဆိုတာတွေကမပြောက်သေးဘူးဘယ်နာဒီအစွမ်းတကူရှိတဲ့ပုဂ္ဂိုလ်ပေါ်တယ်ဆိုသွားကြပြီလောက်ကြပြီနော်အဲ့ဒါတွေကမှန်သလားသွားလှူခြင်းတော့လှူပါမလှူပါနဲ့လို့တော့မပြောလို့ဘူးအမှားမှန်ကိုတော့သိဖို့ပြောရမှာဖြစ်တယ်ပေါ့နော်အမှားမှန်ကိုသိဖို့လိုတယ်ကိုလုပ်တဲ့အလုပ်ဟာအမှားမှန်ကိုသိဖို့လိုတယ်မှန်မှန်သိရင်တော်ပြီလှူတာကိုယ်သဘောအမှားမှန်သိဖို့လိုတယ်သို့တော့အမှားကိုအမှန်ထင်နေတာတမ္မာဒိဋ္ဌိမဟုတ်ဘူးအဲ့ဒါကြောင့်ဒီကနေ့ထိအောင်ရန်ကုန်မြို့ပါပန္နတော်ပြောပါဦးရန်ကုန်မြို့ကရွှေတကုံသွားကြည့်နော်ဒီကနေ့ထိအောင်ဂျိုးပြေနံပြေတွေနဲ့လှုပ်နေကြတော့မှရှိသေးတယ်အဲ့ဒါဘုရားဘာသာရဲ့အသင်္တရံမဟုတ်ပါဘူးအဲ့တော့မြန်မာနိုင်ငံကလူတွေဟာဘုရားဘာသာစစ်ဖြစ်တဲ့ပုဂ္ဂိုလ်ရှိကောင်းရှိနိုင်တော့လဲလူတိုင်းဟာဘုရားဘာသာစစ်မဖြစ်သေးဘူးလို့ပဲပြောရမှာဖြစ်တယ်နော်ဘာကြောင့်လို့ဆိုတခြားနိလန်းတွေပေါ်မှာဆွဲလန်းမှုယုံကြည်မှု superstition လို့ခေါ်တယ် superstition ဆိုတာဆွဲလန်းနေယုံကြည်မှုတွေအဲ့ဒါမြန်မာပြည်မှာဘုရားဘာသာလို့သာဆိုတယ် superstition တွေများကြီးဆွဲလန်းမှုတွေများတယ်ကိုလုံးလာတဲ့လုပ်ငန်းတစ်ခုပေါ်မှာဆွဲလန်းနဲ့လုပ်နေကြတာဖြစ်တယ်အဲ့ဒီအဆွဲလန်းကင်းသွားမှဘုရားဘာသာအစစ်ဖြစ်မှာဒါကြောင့်မို့တရားဓမ္မအရာအဆွဲလန်းမထားပဲနဲ့ကြိုးစားအထောက်ဖို့ဒါပဲပြောချင်တာပါဒီမှာဒါကြောင့်မို့တော့ဒါတော့လမ်းစာလေးတွေဖော်ပြောတာနော်လမ်းစာလေးဖော်ပြောတာဒီကံကောင်းခြင်းလို့ရှိရင်စိတ်ထားကိုပြန်ကံကောင်းခြင်းအဆောင်ရှာရမှာအဆောင်ရှောက်ဆောင်ရမှာမဟုတ်ဒီနာကဘုရားဘာသာနိုင်ငံတနိုင်ငံဖြစ်တဲ့ဗမာတွေကခေါ်တော့ရိုးရာလို့ခေါ်တယ်ထိုင်းနိုင်ငံအဆောင်ကိုအလုံးကိုမမောတယ်ဗမာပြည်တဲ့ဆိုးတယ်သူကဘုန်းကြီးတို့စီတောင်ရောက်လာထိုင်းနေတခါရောက်လာပြီးမလုပ်လဲခေါင်းလေးထိုးပြီးခေါင်းပုတ်ခိုင်းတာနာနာရိုက်လိုက်ရင်တော့မှတ်ကောင်းမှတ်သွားလိမ့်မယ်ထင်ခေါင်းပုတ်လိုက်တာနဲ့သူကblessing ပေးတယ်ဆိုပြီးကျင့်တတ်ခေါင်းပုတ်ခံရတာဘာကျင့်တတ်ဆရာခေါင်းကိုကောင်းလာပုတ်တယ်ဆိုဘယ်ကျင့်တတ်ဆရာခေါင်းနော်တပြည့်စည်းနဲ့ခေါင်းဖြန်းနဲ့ရိုက်လိုက်ရင်သဘောတွေကိုကြတပြေကလေးနဲ့သာရေပက်လိုက်မယ်ဆိုရင်ပုဂ္ဂိုလ်သဘောကြကံကောင်းသွားတယ်လို့စိတ်ထဲမှာထင်တယ်အာမကိုလောက်ပါဘူးအာမကိုလောက်ဘူးဘုရားဘာသာဆိုပြီးတော့အဲ့ဒါတွေအာမကိုသင့်ဘူးလို့ပြောချင်တယ်နော်ဘုန်းကြီးတို့ဟောထားတဲ့ဒီသာသနာနဲ့အစွမ်းတကူများဆိုတရားနာဘူးတဲ့လူလည်းရှိကောင်းရှိတယ်အစွမ်းတကူနဲ့သာသနာဆိုတဲ့နေရာအစွမ်းတကူဆိုတာမရှိဘူးတော့မဟုတ်ရှိအာကိုလောက်တဲ့အစွမ်းတကူမဟုတ်စွမ်းတကူအာကိုလောက်တဲ့အစွမ်းတကူဟာကိုယ်ထဲမှာပဲရှိကိုယ်ရင်မှာပဲရှိအဲ့ဒါလေးပြောကြတာပဲ we are our own architect ကိုယ်တိုင်ပြုပြင်မှရတယ်ကိုယ့်ရဲ့ architect ကကိုယ်ပဲဖြစ်တယ်ကိုယ့်ဘဝကိုယ်ပဲပုံဖော်ရမယ်သူများပုံဖော်တာမဟုတ်ဘူးဘာသာတွေကိုလိုက်ကြည့်လိုက်မယ်ဆိုရင်
ဘုရားသခင်အလိုတော်ကြဆိုဘာသာတွေဟာအများကြီးတယ်ဘုရားသခင်အလိုတော်ကြဆိုပြီးတော့တေချာစဉ်းစားကြည့်လို့ရှိရင်အသိဉာဏ်ကိုထိတ်တန်းမတင်လို့အဲ့လိုဖြစ်တယ်အလုံးကအသိဉာဏ်ကိုထိတ်တန်းတင်စေခြင်းနဲ့ဟုတ်မှုစဉ်းစားမြတ်စွာဘုရားကတော့စဉ်းစားခိုင်းတဲ့အကုန်လုံးသူပြောတာတောင်မယုံတဲ့အောင်စဉ်းစားလို့ခိုင်းတာသူ့ကိုလည်းဝေဖန်ခိုင်းတယ်ဒါကြောင့်မို့လို့ဘာသာရေးခေါင်းဆောင်တဲ့အဲ့တော့ကောင်းကင်ဘုံမှာရှိတဲ့ခော့ဆိုတဲ့ထာဝရဘုရားသခင်ကရသူတို့ယုံကြည်ခြင်းယုံကြည်မယုံကြည်တဲ့လူတွေစဉ်းစားဖို့ရပြောပြမလို့ကောင်းကင်ဘုံမှာရှိတဲ့နတ်ရဲ့လူပြေမှာရှိတဲ့နတ်ပန္တနောလူတွေပေါ်လာပါလာတော့မသိဘူးတောင်မြုံမွဲကြတော့အောက်ပိုင်းကလူတွေလာတာတော့တော်တော်များတယ်နောက်ကြလို့ရှင်လဝကကိုမှားထားမှာဘုံကမြေပြင်ပေါ်ကနတ်ဖက်ဖြစ်ဖြစ်စကားပြောခွင့်ရလားစဉ်းစားကြည့်ဘသူပြောတာလက်ခံရတော့ဆိုမြေကြီးပေါ်ကနတ်ကတော့ပြောတာလက်ခံရတယ်ကောင်းကင်ဘုံကနတ်ကဒီတမန်တော်ဆိုတာပြောတာနားထောင်နောက်တစ်ခါကြုံလို့ရှိရင်တောင်မြုံလာတဲ့အခါကျတော့တောင်မြုံနတ်နဲ့တိုက်ရိုက်စကားပြောချင်ပါတယ်တယ်လီဖုန်းနံပါတ်ပေးပါလို့သာတောင်းနတ်ကတော့ကနေတဆင့်မပြောချင်ဘူးသူကိုယ်တိုင်နတ်ကိုယ်တိုင်နဲ့စကားပြောချင်တယ်ကောင်းကင်ဘုံကခေါ်လဲကိုယ်တိုင်စကားပြောချင်တယ်ခုခေတ်တယ်လီဖုန်းတွေပေါ်နေတယ်လီဖုန်းနဲ့ဆက်ပြီးကိုယ်တိုင်ပြောမီဒီယေတာဆိုတဲ့ဂျားခံကိုလက်မခံနိုင်ဘူးလို့ပြောလိုက်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမထဲမှာဂျားခံမီဒီယာပြောတာကိုလိုက်ခံရတာတခုမှမရှိဘူးနော်တရားကုံတော်6ပါးတဲ့သိတယ်မဟုတ်လားတန်ဒိဋ္ဌိကိုယ်တိုင်မြင်နိုင်တယ်ကိုယ်တိုင်သိနိုင်တယ်သို့တော့ကိုယ်တိုင်သိဆိုလူတိုင်းသိလားလို့ဆိုပစ္စတံဝေရိတဘောဝိညုဟိပညာရှိမှသိမှာအသိဉာဏ်ရှိဖို့လိုတယ်အဲ့ဒါကြောင့်မလို့မြတ်စွာဘုရားဟောတဲ့အဆုံးအမစကားသာလင်ဖြစ်တယ်အဲ့ဒီအဆုံးအမစကားဟာမှန်ကန်တဲ့အဆုံးအမစကားဖြစ်လို့နားထောင်ရုံတတ်တဲ့မပြီးပါဘူးဆေးနဲ့အလားတရံတူတယ်ဆေးဆိုတာတောက်မှအကျိုးရမှာဖြစ်တယ်ညွန်ကြားထားတဲ့ဆေးကိုတောက်ဖို့လိုတယ်လို့ပဲမြတ်စွာဘုရားရဲ့အဆုံးအမဆိုတာလဲဘာလဲလို့မေးလို့ရှိရင်မလုံးရမှနဲ့လုံးရမှာဒီနှစ်ခုပဲပြောတာနော်မလုံးရမှနဲ့လုံးရမှာဒီနှစ်ခုပဲပြောတယ်ကိုသားသမီးကိုဆုံးမတဲ့မိဘတွေအခုဒီထဲမှာမိဘတွေအများကြီးပါတယ်သားသမီးကိုဆုံးမတာ2မျိုးပဲဆုံးမတာကိုယ့်ကိုယ်လည်းစဉ်းစားကြည့်တို့ဆုံးမတာ2မျိုးတည်းဆိုတာဟုတ်လားလို့ဒါမလုံးနဲ့ဒါလုံးဒီလမ်းမသွားနဲ့ဒီလမ်းသွားဒါပဲမဟုတ်လားမလုံးရမှနဲ့လုံးရမှဒီတစ်ခုပဲပြောတာပဲအချင်းချုပ်လိုက်လို့ရှိရင်မလုံးရမှနဲ့လုံးရမှဒီတစ်ခုပဲပြောမြတ်စွာဘုရားကလည်းဆုံးမတယ်ဆိုတာဒါပဲပြောတာဒါမလုံးနဲ့ဒါလုံးမလုံးရမှနဲ့လုံးရမှဒီနှစ်ခုပဲပြောအဲ့ဒီနှစ်ခုသေးသေးချာချာနားလည်ပြီးတော့ကံကောင်းကျင်လို့ရှိရင်မလုံးရမှကိုရှောင်းလုံးရမှကိုလှုပ်ဆောင်ဟောတာကံကောင်းခြင်းအကြောင်းပဲဖြစ်တယ်နော်စေရနာကောင်းလင်ကံကောင်းသည်လို့ပြောတာဟာကစေရနာတစ်ခုတည်းကိုဥတည်ပြောတာအခုဒီကနေ့ညမြတ်စွာဘုရားဟောတဲ့တုတ်တန်တစ်ခုအရာကံကောင်းအောင်တို့ဘာတွေလုပ်ရမလဲဒီမြတ်စွာဘုရားကကံကောင်းခြင်းလင်စိတ်ဓာတ်ကိုပြင်တဲ့ကိုယ်စိတ်ဓာတ်ကိုပြင်ရမယ်စိတ်ဓာတ်ပြင်ရမယ်ဘာတွေပြင်ရမလဲကံကောင်းတဲ့ဆိုတာဘာလဲကိုယ်တဏ္ဍာမှာကောင်းတဲ့ကံဆိုတာဟာ
ကောင်းကျိုးချမ်းသာပေးမှကံကောင်းတယ်လို့ခေါ်တာလေကံဆိုတာနှမျိုးပဲရှိတယ်ကုသိုလ်ကံနဲ့အကုသိုလ်ကံကုသိုလ်ကံဆိုတာကောင်းတဲ့အပြစ်ကင်းပြီးကောင်းကျိုးချမ်းသာတွေကိုပေးတာကိုကုသိုလ်ကံလို့ခေါ်ပြီးတော့အကုသိုလ်ကံကြတော့အပြစ်ရှိပြီးတော့ဆင်းရဲတဲ့အကျိုးကိုပေးတာကိုအကုသိုလ်ကံလို့ခေါ်တယ်အဲ့တော့ကံကောင်းဆိုတာကုသိုလ်ကံကိုပြောပြီးကံဆိုးဆိုတာအကုသိုလ်ကံကိုပြောတယ်နော်လောကလူတွေကကံဆိုးကံကောင်းကိုကုသိုလ်အကုသိုလ်ကံမပြောဘဲနဲ့ထီပေါက်ရင်လည်းကံကောင်းတယ်လို့စီးပွားဥစ္စာတက်လာရင်လည်းကံကောင်းတယ်လို့ထင်အဲ့ဒါတကယ်ကတော့ကံရဲ့အကျိုးသာလည်းဖြစ်တယ်ကံကောင်းတာမဟုတ်သေးဘူးနော်တယောက်တယောက်နှုတ်ဆက်တဲ့အခါတို့ဆူတောင်းတဲ့အခါကျကံကောင်းပါစေပြောကြ good luck ဆိုတာနော်ဗမာပြည်ကလူတွေသာဒီလိုပြောတာမဟုတ်ဘူးဗမာစကားနဲ့မဟုတ်တဲ့အခါကျတော့လေ good luck ပဲကံကောင်းပါစေလို့ပြောကြတာအဲ့တော့ကံကောင်းတာထီပေါက်ရင်လည်းကံကောင်းတယ်လို့ပြောတယ်စီးပွားဥစ္စာတိုးတက်ရင်လည်းကံကောင်းတယ်လို့ပြောတယ်အစည်းရင်ကလွတ်သွားရင်လည်းကံကောင်းတယ်လို့ပြောတယ်အဖမ်းမခံရရင်လည်းကံကောင်းတယ်လို့ပြောတယ်အမျိုးစုံပဲကံကောင်းတယ်လို့ပြောတာတွေကအဲ့ဒါဟာဆိုးချိုးကလွတ်မြောက်နေတာကိုကံကောင်းတယ်လို့ပြောတာကံဆိုတာအကြောင်းတရားသာလင်းဖြစ်တယ်အဲ့တော့အကြောင်းတရားကောင်းအောင်လုပ်ဖို့လူတွေဆိုတာမမေ့ဖို့ပေါ့နော်မမေ့ဖို့အဲ့တော့မြတ်စွာဘုရားဟောတာတမပတ္တိဆိုတဲ့သုတ်တံမှာဟောထားပုံလေးကိုကြည့်ကံကောင်းတယ်ဆိုတာကိုယ်တဏ္ဍမှာကုသိုလ်တရားတွေဖြစ်မှကံကောင်းတယ်လို့ပြောလို့ရတယ်ဘာလို့လဲဆိုရင်အနဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်ကင်းပြီးကောင်းကျိုးချမ်းသာတွေကိုပေးနိုင်တာကုသိုလ်တရားတဲ့အဲ့ဒီကုသိုလ်တရားကိုယ်တဏ္ဍမှာရှိဖို့ဒါကြောင့်မို့ကံကောင်းခြင်းစိတ်ထားကိုပြင်းစိတ်ထားကြတော့ပြင်မွေးရမေ့ကြသတိမထားကြဘူးဘုရားဘာသာဖြစ်ပြီးတော့စိတ်ထားမကောင်းတဲ့လူတွေအများကြီးဖြစ်ဘုရားဘာသာဖြစ်ပြီးမြတ်စွာဘုရားရဲ့ဆုံးမနဲ့အညီမနေနိုင်မဲ့နဲ့စိတ်ပုတ်စိတ်ယုတ်တွေနဲ့နေကြတာတွေကအမတန်မှများအဲ့တော့စိတ်ထားကိုဘယ်လိုပြင်ရမလဲလို့ဆိုတာကိုကြည့်မြတ်စွာဘုရားရဲ့အဆုံးအမအပေါ်သို့မဟုတ်ကောင်းတဲ့အလုပ်လုပ်ရတဲ့အပေါ်မှာယုံကြည်မှုစိတ်ဝင်စားမှုနေပါတာကိုအတ္တထသရတရားကိမဲ့ခြင်းလို့ဆိုရလို့လူတယောက်ဟာစိတ်ဝင်စားမှုဆိုရင်ကိုယ်အိမ်မှာကိုယ်ဝယ်ထားတဲ့ဘုရားကံတော်တန်ရှင်းလုပ်ချင်မှလုပ်မှလေစိတ်ဝင်စားပန်းလဲဖို့လည်းစိတ်ဝင်စားဥပုံနေဥပုသ်ဆောင်ဖို့လည်းစိတ်ဝင်စားမနဲ့ထားတန်ဃာတွေဆွမ်းလောင်းဖို့ဆိုစိတ်ဝင်စားအဲ့ဒီလိုတရားပွဲရှိလို့တရားပွဲသွားဖို့တရားနာဖို့စိတ်ဝင်စားအဲ့ဒါအတ္တတလို့ခေါ်တယ်အဲ့ဒီအတ္တတဆိုတဲ့မယုံကြည်မှုရှိလို့ရှိရင်စိတ်ကောင်းတဲ့အလုပ်ကိုစိတ်မဝင်စားဘူးဆိုရင်ကံမကောင်းဘူးတဲ့ဒါကြောင့်ကံမကောင်းစေတတ်တဲ့စိတ်မဝင်စားဘူးကောင်းတဲ့အလုပ်ပေါ်မှာစိတ်မဝင်စားဘူးဆိုတဲ့တရားတရားကင်းမဲ့နေတဲ့စိတ်ထားကိုတရားတရားထက်သန်တာနဲ့ပြုပြင်ပေးလိုက်ပါစိတ်မဝင်စားရင်စိတ်ဝင်စားအောင်လုပ်ပါဘယ်ဆရာတော်တရားဟောမြတ်စွာဘုရားတရားတွေကပဲဟောကြားမှာပဲဖြစ်တယ်သွားပြီးတော့တရားနာပါနာပြီးတော့တရားနာမယ်အသိဉာဏ်တိုးအောင်နာမယ်ရေရမောရလို့ဆိုတဲ့အတွေ့တွေနဲ့မတွေးပါနဲ့ဘယ်တရားပွဲကရည်ရတယ်ဘယ်တရားပွဲကတော့ငိုက်တယ်ဆိုတာမျိုးတွေမဖြစ်စေတရားနာတယ်ဆိုတာဘာအတွက်နာအသိဉာဏ်ရဖို့နာအနုဆိုလကားအညောင်းခံပြီးဘာလို့လာငုတ်တုတ်ထိုင်မလို့အသိဉာဏ်ရမှတန်ဖိုးရှိတော့ပေါ့ဒါကြောင့်မို့မယုံကြည်မှုဆိုတဲ့တရားတရားကင်းမဲ့တဲ့စိတ်နေသဘောတရားကိုယုံကြည်မှုဆိုတာကိုယ်စိတ်ဓာတ်နဲ့ယုံကြည်မှုဆိုတဲ့စိတ်ထားပဲရအောင်ပြုပြင်ပေးရမယ်ဒါတစ်ချက်အာဟိရိကာဆိုတဲ့လောကလူတွေဟာမဟုတ်တာလုပ်ရမှာမရှက်ဘူးမဟုတ်တဲ့အလုပ်ကိုမယုံမုန်းဘူးအဲ့ဒီမဟုတ်တဲ့အလုပ်ကိုမယုံတဲ့အာဟိရိကဆိုတဲ့စိတ်သဘောထားကိုပြင်လိုက်ပါ
မဟုတ်တာလောက်ရမှာရှက်တယ်မဟုတ်တာလောက်ရမှာယွန်းတယ်မကောင်းမှုအကုသိုလ်ဆိုတာလူသိမသိဒီအလုပ်ဟာငါလိုလူမလုပ်ဘူးဆိုပြီးတော့ယွန်းမုန်းတယ်ဆိုတဲ့ဟိရိစိတ်ထားမျိုးရောက်အောင်ပြင်မှာအရှက်မဲ့တဲ့စိတ်ထားမျိုးမထားပါနဲ့အရှက်ရှိတဲ့စိတ်ထားမျိုးထားပါအနုတ္တပမဟုတ်တာလုံးရတာမကြောက်လန့်ဘူးဖြစ်ပေါ်လာမဲ့ဒုက္ခတွေကိုခရီးမဆိုင်ဘူးဒီဘဝဒီကိုဆံဟိုဘဝဟိုကိုခံလိုက်မယ်ဆိုတဲ့အတွေးတွေနဲ့မကြောက်ဘူးမကောင်းတဲ့အလုပ်ကိုလက်ရဲဆက်ရဲလုပ်တယ်ဆိုတဲ့အနုတ္တပပိုးဖလန်ဆိုတဲ့အကောင်ဟာဖျောင်းနိုင်မီးလေးထွန်းထားရင်လှတယ်ထင်ပြီးတော့မီးတောက်ထဲကိုခုံဆင်းတတ်တယ်ခုံဆင်းလိုက်တာနဲ့တပြိုင်နက်ရှဲကနေဆိုမီးလောင်တာခံအဲ့ဒီသဘောပဲအနုတ္တပရဲ့သဘောမကြောက်ဘူးမကြောက်သည့်အတွက်ကြောင့်သက်ဆုံးသွားတယ်အေးမကောင်းမှုလုပ်ရမှာမကြောက်ဘူးပတ်ဝန်းကျင်ကိုခရီးမဆိုင်ဘူး I don't care ဆိုတဲ့လူတွေပေါ့နော်ဘယ်သူမှခရီးမဆိုင်ဘူးဆိုတဲ့အဲ့ဒီစိတ်ဓာတ်မျိုးကိုပတ်ဝန်းကျင်ကိုလေးစားမယ်အမေဖေးဆရာသမားရဲ့ဂုဏ်သိက္ခာကိုထိမ့်မယ်ကိုယ်ပတ်ဝန်းကျင်ကိုယ်လူမျိုးကိုထိမ့်မယ်ဆိုတဲ့ပတ်ဝန်းကျင်ကိုလေးစားတဲ့စိတ်ဓာတ်မျိုးထားပါပြင်ရမှာဖြစ်တယ်ပေါ့မကောင်းတဲ့အလုပ်ကိုမလုပ်ဘူးနောက်တစ်ခုကပါတော့ဆိုလူတွေမှာစိတ်ဓာတ်နှမျိုးရှိတယ်အလုပ်တစ်ခုလုပ်ချင်လုပ်မယ်ဆိုရင်အချိန်ဆွဲတယ်အပြင်းထူတယ်နော်အပြင်းထူတယ်အချိန်ဆွဲတယ်ဆိုတော့ဘယ်လိုဆွဲလဲဆိုစောပါသေးတယ်နော်စောပါသေးတယ်စောနေတဲ့အချိန်ဆိုရင်စောသေးတယ်ဟောရာသီဥတုကအေးလို့ရှင်လဲရာသီဥတုကအေးတယ်အေးလွန်းနေတယ်ပူတဲ့အခါကျတော့လဲပူလွန်းတယ်နောက်ကျသွားလို့ရှင်လဲနောက်ကျသွားပြီစင်ကြီးလေးတွေပေးပြီးတော့လူဟာအပြင်းထူတတ်တယ်အဲ့ဒီအပြင်းထူအချိန်ဆွဲတဲ့အကျင့်ကိုစိတ်နေသဘောထားကိုဖယ်ရှားပြရမယ်ဘယ်လို့ကိုကစောစီစီရအောင်လုပ်ပြီးတော့ကိုယ်လုပ်ပြီးအောင်ကြိုးစားမယ်ဆိုတဲ့လုံလဝိရိယရှိရနော်အဲ့လိုလုပ်တဲ့အခါမှာစင်ကြီးပေးတတ်တဲ့လူတွေအလူပွဲတစ်ပွဲလူတယောက်ရောက်လာတဲ့အခါမှာဝေယဝိဆလှုပ်เสียတွေတွေ့တော့ကျွန်တော်အလှပွဲကြီးဝိုင်းလှုပ်ချင်လိုက်တာဗျာဒါပေမဲ့ထမင်းကမစားသေးလို့ဘိုက်စာလို့ဝိုင်းတော့ဝေယဝိဆတွေလှုပ်ချင်ပါတယ်ဒါပေမဲ့ဘိုက်ကစားနေသေးတယ်ဆိုဟုတ်ထင်ပြီးသူထမင်းကြွေးကြထမင်းစားပြီးတဲ့အခါလှုပ်เสียရှိတယ်လေအများကြီးကျုပ်လှုပ်ချင်တယ်ဗျာဒါပေမဲ့ဘိုက်ကလေးနေတယ်ခုအဲ့တော့ထမင်းစားတော့ကလည်းစားလို့အကြောင်းပြထမင်းစားပြီးပြန်တော့လည်းဘိုက်လေးလို့အကြောင်းပြအဲ့မလှုပ်တာတူပဲလေအဲ့ဒါအချိန်ဆွဲခြင်းအပြင်းထူခြင်းပဲဖြစ်တယ်လောကမှာနေတဲ့ပုဂ္ဂိုလ်တွေဟာအချိန်ဆွဲခြင်းအပြင်းထူခြင်းဖြင့်ကြီးပွားတိုးတက်မှုမရနိုင်ဘူးတဲ့ဒါကြောင့်မို့ပြင်းရခြင်းအပြင်းထူခြင်းအချိန်ဆွဲခြင်းဆိုတဲ့အကျင့်ဆိုးစိတ်နေသဘောထားတွေကိုပြင်ပြီးတော့ဘာလို့နောက်မဆုတ်ဖဲတက်ကြွချိုးစားအထုတ်ပဲဆိုတဲ့လုံလဝိရိယစိတ်နေသဘောထားကိုပြင်မှာအဲ့ဒါဆိုရင်ကံကောင်းလာပါလိမ့်မယ်ကံကောင်းခြင်းအဲ့ဒါလုပ်ဖို့လိုအဆောင်နေဆောင်းမနေနဲ့ဒီတိုင်းနေနော်ကံကောင်းလာလိမ့်မယ်နောက်ဆုံးအရေးကြီးဆုံးကတော့ဘာလို့ဆိုရင်စဉ်းစားဉာဏ်မရှိဘူးဆိုရင်ကံမကောင်းနိုင်ဘူးလုံးတင်တာနဲ့မလုံးတင်တာမစဉ်းစားတတ်ဘူးစီးပွားရှာတဲ့အခါမှာလည်းပဲဒီဆင်ញင်တုံတရားမရှိဘူးဆိုရင်စီးပွားဥစ္စာမဖြစ်ဘူးဆင်ញင်တုံတရားရှိအသိဉာဏ်ကျဲပြန့်စီးပွားအထုတ်မယ်ဆိုလို့ရှိရင်စီးပွားဥစ္စာဖြစ်တယ်တိုးတက်များပြားသွားတဲ့ပုဂ္ဂိုလ်ကစီးပွားဥစ္စာဒီပန္တနိုမျိုးကနေပြီးတော့ကမ္ဘာကုလသမဂ္ဂမှာအတွင်းဝင်ချုပ်ထီအောင်ဖြစ်သွားတာဥတန့်ဆိုတာအလုံးသိနေကြတာသူဟာပြင်းထူနေလို့ဖြစ်တာလားကြိုးစားလို့ဖြစ်တာလားပညာမဲ့ရဲ့တန်းနဲ့ဖြစ်တာလားပညာရှိလို့ဖြစ်တာလားပြောကောင်းပြောကြလိုက်မယ်ဥတန့်ကံကောင်းတယ်လို့နော်
တကယ်ကတော့ဥဒ္ဒမှာအခုလိုအရေးချင်းကောင်းနေရှိလို့ဖြစ်တာဖြစ်တယ်သူဟာအပြင်းမထူဘူးပညာထက်မြက်တယ်ဟောမကောင်းတဲ့အလုပ်ကိုရှက်တယ်ဥဒ္ဒရှစ်ပုံလေးတခုပြောပြမယ်နော်ဗမာဥဒ္ဒဆိုတဲ့အထုပ္ပတ္တိစာအုပ်ကိုပထမအင်္ဂလိပ်လိုရေးတာအင်္ဂလိပ်လိုရေးတဲ့အခါကျတော့စာရေးဆရာမကဥဒ္ဒစီသွားပြတယ်စာမှုမှာသွားပြတော့ဥဒ္ဒကကြည့်ပြီးကျွန်တော်မဖတ်တော့ပါဘူးတဲ့။ဘာဖြစ်လို့လဲကျွန်တော်တခုပြင်မိရင်ကျွန်တော်ပတ်သက်သွားလိမ့်မယ်တဲ့။ကိုထုပ္ပတ္တိကိုလုံးတယ်လို့ဖြစ်သွားလိမ့်မယ်။ကျွန်တော်တခုပြင်မိမှဆိုလို့မဖတ်တော့ပါဘူးလို့ပြော။အဲ့တော့အဲ့ဒီမျိုးသမီးကဘာပြောတော့ဆိုရှင်ပြင်မိတယ်ပြင်ကြရှိလဲပြင်လိုက်ပါပေါ့ဘေးကဘယ်သူမှမသိပါဘူးရှင်ပြင်နေဆိုတော့ဘယ်သူမှမသိပါဘူးလို့ကျွန်တော်သိတယ်လေတဲ့သူပြောတာအဲ့တော့သူဟာမဟုတ်တာမလုပ်ချင်ဘူးဆိုရင်စိတ်ဓာတ်မထင်ရှားပဲဘူးလားနော်သူမပတ်သက်ချင်ဘူးဆိုတာကိုဘယ်သူမှသိမသိဒါအဓိကမဟုတ်ဘူးသူပတ်သက်နေတာမလုပ်ချင်သူထုပ္ပတ္တိကိုသူရေးတယ်ဆိုတော့သူစိတ်ထဲမှာဝါကြွားတယ်လို့ထင်ကောင်းထင်မိလိမ့်မယ်တချို့ချက်တွေအကယ်၍စာရေးဆရာမကရေးထားတာမပြည့်စုံမှုဆိုရင် तू ကဖြည့်လိုက်လိမ့်မယ်ဖြည့်လိုက်လို့ရှိရင် तू ဖြည့်လိုက်တဲ့ဟာအမှန်မှန်ဖြစ်စေကမူ तू ဖြည့်လိုက်သည့်အတွက်ကြောင့်ဝါကြွားတယ်လို့ဖြစ်ခြင်းနဲ့ဖြစ်သွားအဲ့ဒါမျိုးကို तू ကိုယ်တိုင်မပတ်သက်ချင်ဘူးလို့ပြောတယ်ဘယ်သူမှသိတာမှမဟုတ်ပဲနဲ့ဆိုကျွန်တော်သိတယ်လေတဲ့ပြောတခွန်းပဲပြန်ပြောတော့ကျွန်တော်သိတယ်အဲ့ဒီထုပ္ပတ္တိစာအုပ်ဏိဌာန်ဖတ်ဖူးရင်သိပါလိမ့်မယ်ဒီလိုရေးထားတယ်ဆိုတာနော်အဲ့တော့မြတ်စွာဘုရားဟောတဲ့တရားတော်နဲ့အညပဲမြတ်စွာဘုရားကဟောတယ်လေအေးတိတ်ကွယ်ရမှာမဟုတ်တာတွေလှုပ်တာလူတွေကထင်ကြတယ်ဘယ်သူမှမသိဘူးလို့ထင်ကြတယ်တဲ့မြတ်စွာဘုရားပြောတယ်အတ္တတိပုရိသဇာနာတိမင်းသိတယ်လေတဲ့သူများမသိပြီမင်းသိပါမယ်ကွယ်ရမှာကိုယ့်အကိုတိတ်တိတ်ပုံမဟုတ်တာလှုပ်တာသူများမသိဘူးဆိုရင်ကိုသိနေတယ်မံပကရုပတောမဟုတ်တာတွေကိုကွယ်ရမှာလှုပ်တယ်အဲ့ဒီလိုကွယ်ရလှုပ်လို့မရဘူးတဲ့ကွယ်ရဆိုတာမရှိပါဘူးတဲ့ဘာလို့လဲဆိုအတ္တတေပုရိသဇာနာတိယတိကာတိဝါနဝမင်းလှုပ်တာမင်းလှုပ်တယ်မလှုပ်ဘူးဆိုတာမင်းကိုယ်တိုင်သိနေတယ်လေကွယ်ရပဲဟုတ်လေဘယ်သူမှမသိဘူးဆိုတာမဟုတ်ဘူးမင်းသိနေတယ်ကိုသိနေတာသိပြီလေရှက်เสียမကောင်းဘူးလားမဟုတ်တာလှုပ်တာဒီလိုဥတ္တရှိတယ်ဆိုတာဒီအဲ့တော့ပညာဆိုဒီမှာဒါကိုဆိုလို့တယ်အသိပညာရှိလောကမှာကံကောင်းခြင်းနဲ့ဆိုလို့ရှိရင်ကိုချင်းတရားဘက်ကကောင်းတဲ့ဆိုအပြစ်မထူရဘူးကြိုးစားရမယ်ကိုလှုပ်ဒီမျိုးစုံနဲ့ကြိုးစားအထောက်ရမယ်ဒါစိတ်ဓာတ်ကိုပြင်သင်ရမယ်ဒါလို့ဆိုလို့အခုဒီပတ္တနောသင်ပြားလေးတွေသင်ပြူးလေးတွေကိုနှွာတာလည်းပဲလက်နဲ့ပဲလှုပ်တော့မယ်လားကိုသင်များအချက်ပေါင်း100လောက်ဖြစ်အောင်ကြိုးစားလာမှဆိုရင်ဒီလိုဖြစ်လာတချို့ဟာအဲ့လိုဖြစ်လာတာပဲလေလက်နဲ့နှွားနေလို့ရှင်သင်ပြူးတစ်ချက်ပြီးဖို့ရအချိန်ယူရလိမ့်မယ်ဆက်နဲ့လှုပ်လိုက်လို့ရှင်အချက်100ပြီးမယ်ဒီနေ့ကိုလက်နဲ့လှုပ်ရင်တစ်ချက်ပဲပြီးမယ်ဆက်နဲ့လှုပ်ရင်အချက်100ဆက်ကိုတီထွင်ရ
ပညာမြင့်လာလို့ရှိရင်ဒီသင်ပြူးလေးတွေဟာကဘာကျော်သည်ထိအောင်ဈေးကွက်ရှာဒီလိုလှုပ်ထားတဲ့ထိအောင်ကြိုးစားအဆက်အသွယ်ရှာဒီပညာရည်တွေလုပ်ပြီးတော့ကဘာကိုပို့နိုင်အောင်ကြိုးစားမယ်သင်္မင်းတွေကိုတိုးဆိုတာအထူးကြီးတွေမလားသိပ်ပြီးတော့ခြိချမ်းနဲ့လှုပ်ထားလေပခုတ်ကူဆောင်ကိုဘုန်းကြီးဩစတြေးလျဆိုတဲ့နိုင်ငံမှာမန္တလေး3 ယူရိုလောက်ရောင်းရတယ်စဉ်းစားကြည့်ပေါ့60တော့မငွေနဲ့ဆိုရင်သိန်းချီရမှာပေါ့ဒါဆိုင်ဘူးဆိုတာတွေကဖြစ်လာတယ်ခဏခေတ်နော်အမှန်တန်လေးလံတဲ့အရာဝတ္ထုတွေကြီးမပြီးတော့ကောင်းကင်ကပြန်တဲ့လိမ်မြန်ဆိုတာရှေးတုန်းကမဖြစ်နိုင်ဘူးလို့ပြောလာခဲ့တဲ့အရာပဲဒီကနေ့ဖြစ်နေပြီကြည်လေတို့ချက်ဆိုင်ပြီးဒီဒေသရဲ့ထွက်ကုန်ဒီဇိုင်းဆန်းဆန်းနဲ့လူတဲ့မျိုးကြီးဟာတိုက်တည်အရှိုးနဲ့ဆိုပြီးတော့ချမ်းသာမှသိချတော့ဒါလေးနဲ့တင်ကျင့်နေရင်တော့ကဘာမှာဖြန့်ချင်နိုင်အောင်လည်းကြိုးစားရမယ်ဒီတဲ့ကြိုက်တာပါရှိတယ်ငါတို့ဘလို့ဖြစ်တင်းနိုင်ကဘာမှာပန္တနောဆိုတဲ့နာမည်တစ်အဲ့လိုကြိုးစားရမှာအဲ့တော့အရေးကြီးဆုံးကဘာလို့ဆိုရင်ကံကောင်းခြင်းလို့ရှိရင်စိတ်ဓာတ်ရမယ်ဆိုရင်ဒီတိကျိုးပါမြတ်စွာဘုရားရဲ့အဆုံးအမဟာလည်းပဲဆုတောင်းနေလို့ကံမကောင်းဘူးအဆောင်ကောင်းကောင်းနေဆောင်ထားရုံနဲ့ကံကောင်းလာမှာမဟုတ်ဘူးကံကောင်းပြီးတော့ကောင်းတဲ့စိတ်ဓာတ်တွေမွေးမြူရမှာဖြစ်တယ်ဒါတွေကြိုးစားအထောက်မှုဆိုတဲ့လုံလဝီရိယအသိပညာတိုးမြင့်ခြင်းဘဝမှာကံကောင်းလာပြီကြအောင်မှာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿပေါင်းတို့မူခဲ့တဲ့သမပတ္တိသုတ်တံမှာဟောထားတာရှိပါတယ်ဒါကြောင့်မို့ဖြစ်တရားလျောစွာတို့တွေကံကောင်းပြီးကြီးပွားတိုးတက်ခြင်းနဲ့ဆိုလို့ရှိရင်ဝီရိယရှိရမယ်ပညာရှိရမယ်ကိုချင်းတရားကောင်းမွန်ရမယ်ကောင်းတဲ့အလုပ်ပေါ်မှာစိတ်ဝင်စားရမယ်ဆိုတဲ့စိတ်ဓာတ်တွေမိမိရဲ့တဏ္ဍာမှာမရှိသေးရင်ရှိအောင်ရှိပြီးလို့ရှိရင်တိုးတက်ရှင်သန်များပြားခိုင်မာလာအောင်ကြိုးစားအထောက်ကြအမှာဖြစ်တယ်လို့ကိုယ်စီမှတ်သားပြီးကျင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေဘ
Phong lan đăng tu khả bình nghệ sa mê đa bông nê đu tình ngâm ma Manodara di tavi tam pawayan đu tu khả nê ca Mê đa bông nê đu tình ngâm ma Su bóng bố âm mê đa đa hù yào miu ba quyến Nguy la mê nê yào nhê xe dùng bóng sông ya dễ nhỏ Ta vì thân chuyên mê ô tô Nông dông ya doa tát hoa đuôi Manodara di miên miên phiêu sinh Ít chí liên di dễ sinh bi trên Sinh nè lông đi hù đòi dễ ai nhị ở tuyên này Tu khả bình nghệ sa sinh thao ra ý miạ chỉ ta Tài hạ buen lăng chăn ta tu khả đi hù đòi Kumudra cha vã nô đi Phong lan đa hoán ta xuy miu ô mông lũ lìa Chỉ nữ vẽ châu Phú bế nhà gồm đi phía về Tu khả nè ca lý áo lý đệ Yô xe tên biện Bí đi đi hù đòi Yà nà nô đi Bà hòa yàn tu công xoa mê tùy Chạy lại viết đi cha bà sĩ gồm ta đi đa đu a Tia chíchခင်သူတော်စင်ဓမ္မမိတ်ဆွေပေါင်းတို့ခမညာတရားချစ်ခင်သူတော်စင်ဓမ္မမိတ်ဆွေပေါင်းတို့ခမညာအမျက်ဆုံးဖြစ်သောဓမ္မဒါနအလှတော်ကြီးကိုပေးလှူတော်မှာဖြစ်ပါတယ်တောင်ကျေးဇူးတော်ရှင်ဆရာတော်ဘုရားဘုရားယူတော်တပည့်တော်မတို့အားဂယုဏရှေထသနာငဲ့ညာသောအပြင်၎င်းဓမ္မဒါနအလှတော်ကြီးအားကျောင်းသင်္ကန်းဆွမ်းစေပစ္စည်းလေးပါးဒါယကမာကြီးများဖြင့်ချီးမြှောက်၍အလှခံတော်မူပါယံဘုရားယူတော်ယူသည်လေးစားစွာဖြင့်ခြေတော်အစုံဥခိုက်၍လျှောက်ထားပါတယ်ဘုရားဓမ္မပူဇာမတိဓမ္မပူဇာလှူဒါယကမာကြီးများဖြစ်ကြသောဥဇောမင်းထွေးဒေါ်သူဇာဝင်းမိသားစုလှူဒန်းသောမတိဓမ္မပူဇာအထူးဆောင်ငွေ31သိန်းသာသနာဒါယကဥမြဤဒေါ်တန်းရွှေမိသားစုလှူဒန်းသောမတိဓမ္မပူဇာအထူးဆောင်ငွေ10သိန်းဥပြည့်စုံဒေါ်ရည်တန့်မိသားစုလှူဒန်းသောမတိဓမ္မပူဇာအထူးဆောင်ငွေ3သိန်းဥစိန်ခိုင်ဦးဒေါ်အေးမိုးလှူဒန်းသောမတိဓမ္မပူဇာအထူးဆောင်ငွေ1သိန်းစုစုပေါင်းဓမ္မပူဇာအထူးတော်ငွေ45သိန်းအားသာသနာဒါယကမာကြီးများဖြစ်ကြသောဥဇော်မင်းထွေးဒေါ်သူဇာဝင်းမိသားစုမှအားလုံးရဲ့ကိုးစားဆက်ကပ်လှူဒန်းပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်၎င်းလှူတော်ဝင်များကိုဆရာတော်ဘုရားရဲ့ဒါယကများမှလက်ခံပေးပါရန်ပန်ကြားပါတယ်သာဓု၃ချိန်ခေါ်ဆိုတော်မူကြပါခမညာသာဓုသာဓုသာဓုနောဓမ္မတိဓမ္မပူဇာဖြစ်သောသာသနာဒါယကိုင်ဥညွတ်တင်တော်ကျင်ပုဒ်တို့အားရည်စူး၍ကျန်ရည်သူမိသားစုမှလှူဒန်းသောမာတိဓမ္မပူဇာအထူးတော်ငွေ9သိန်းကိုယ်တိုင်ကိုကြဆက်ကပ်လှူဒန်းပေးပါရန်လေးစားစွာပန်ကြားပါတယ်သာဓု၃ချိန်ခေါ်ဆိုတော်မူကြပါခမညာသာဓုသာဓုသာဓုတရားချစ်ခင်သူတော်စင်ဓမ္မမိတ်ဆွေပေါင်းတို့ခမညာတရားချစ်ခင်သူတော်စင်ဓမ္မမိတ်ဆွေပေါင်းတို့အားလုံးဒီနေ့စုစုပေါင်းလှူဒန်းသောဓမ္မပူဇာလှူတော်ငွေရာဖြင့်320 86,900ဖြစ်ပါတယ်ရေစက်ခွက်လှူတော်ငွေရာဖြင့်10,55,950ဖြစ်ပါတယ်နှစ်ခုပေါင်းအလှူတော်ငွေရာဖြင့်133,4,2,650ဖြစ်ပါတယ်၎င်းအလှူတော်ငွေများကိုတရားဝဲဖြစ်မြောက်ရေးအဖွဲ့မှဥမမောင်ဆွေမှစက္ကလှူဒန်းပေးပါရန်လေးစားစွာပန်ကြားပါတယ်
သာဓုသုံးရင်ခေါ်ဆိုတော်မူကြပါသာဓုသာဓုသာဓုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဗျာဘုရားကြီးတို့ယနေ့အမြတ်ဆုံးဖြစ်သောဓမ္မပူဇာအလှူတော်ကြီးမှာ181သိန်း42,650ဖြစ်ပါတယ်ဗျာဘုရားကြီးတို့တပည့်တော်မတို့အမြတ်ဆုံးဖြစ်သောဓမ္မဒါနအလှူတော်ကြီးကိုပေးလှူပြီးပါပြီဗျာဒါကြောင့်ဘုရားကြီးတို့တပည့်တော်မတို့အားဂယုဏရှိတာသနာငယ်ညာသောအားဖြင့်၎င်းဓမ္မဒါနအလှူတော်ကြီးအားရေဆက်သွန်းချအမြတ်ပေးဝေပေးပါရန်ဘုရားကြီးတို့ယူသည်လေးစားစွာဖြင့်ခြေတော်အစုံဥခိုက်၍လျှောက်ထားအပ်ပါတယ်ဗျာအလုံးစုံကြရှင်ဖယားဘုရားတပည့်တော်တို့သည်ဓမ္မအသိဉာဏ်ရာရှိမှသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ရည်တန်ကြလျက်ဓမ္မသဘင်ဆင်းရင်ခြင်းပါပြုလုပ်ကြ၍အမတဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရှုသိလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတဗ္ဗဝတ္ထုအစွစွတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာတရားတော်ကိုပေးလူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာအဖြာဖြာတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရမှမြတ်နိဗ္ဗာန်ဤအကြောင်းအထောက်ပံ့ဖြစ်ပါစေသာရှင်ဖယားဤကောင်းမှု၏အဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြမတတ္တဝါအများတို့အားအမြအများဝေငှပါကုန်၏ကုသိုလ်အမြတ်ကိုစီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအာလုံးကြာကြာသမျှအမြအမြအမြပြုတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသမျှအမြအမြအမြပြုတော်မူကြပါကုန်သာဓုသာဓုသာဓုအမြအမြအမြပြုတော်မူကြပါကုန်လောသာဓုဆရာတော်ဘုရားကြီးပလင်စင်းမှာဖျားတို့သင်္ကန်းတို့လှူဒန်းမဲ့အလှူဒါယကာမကြီးများအလှူဒါယကာကြီးများကျွန်တော်တို့နတ်လန်းမှာလာရောက်ပြီးတော့နေရာယူပေးပါဆရာတော်ဘုရားကြီး
လင်စင်းမှာအလှခံသွားမှာဖြစ်ပါတယ်လူတန်းလူကြကုန်သောဖျားလှတာရကများသင်္ကန်းလှတာရကများနတ်လန်းဘေးမှာလာရောက်နေရယူပေးပါခမညာနတ်လန်းနဲ့ဝင်ပြီးနေရာယူပေးပါဟိုနတ်လန်းအတွင်းနဲ့ဝင်ပြီးနေရာရတော်ပေးရန်ကင်းတော်ရှိပါစေဆရာတော်ပေးရန်ကင်းပါစေစိတ်ချင်းရဲ့ကင်းပါစေကိုယ်ချင်းရဲ့ကင်းပါစေကိုယ်စိတ်နှဖျားချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်သက်တော်ရာကျော်ရှိပါစေရန်ကင်းပါစေစိတ်ချင်းရဲ့ကင်းပါစေကိုယ်ချင်းရဲ့ကင်းပါစေကိုယ်စိတ်နှဖျားချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်သက်တော်ရာကျော်ရှိပါစေ